အားလုံးပဲမင်္ဂလာပါဗျာနော်ဟင်းချက်နေဒီကိုမျှော်ဝေပေးနေတယ် Cooking for Audition မှာကြိုဆိုလိုက်ပါတယ်မင်းနှုတ်ဆက်လိုက်ပါမင်္ဂလာပါဆက်ကြပါမယ်ဟင်းချက်ကြပါမယ်စီထဲမှာပေါ့နော်အဒီနေ့ဗီဒီယိုလေးမှာပေါ့နော်ညှစ်ချင်တဲ့အသားတို့လေးချက်ကြပါလားဆိုပြီးလာတောင်းဆိုတာလေး comment လေးရှိလို့ပေါ့နော်ကျွန်တော်ညှစ်ချင်တယ်တော့မဟုတ်ဘူးဗျညှစ်ပေါက်ပေါ့နော်မင်းအစိမ့်နော်ဒါညှစ်စိမ့်ပါညှစ်စိမ့်ပါညှစ်စိမ့်ပေါက်ညှစ်ပေါက်အစိမ့်နဲ့အသားတို့နဲ့ညှုပ်သီးလေးနဲ့ချက်ကြမှာဖြစ်ပါတယ်နော်ဒါကတော့စီထဲပြီးတော့စီပူအောင်စောင့်နေတာဖြစ်ပါတယ်တဲနီလေးနဲ့ချက်မယ်ပေါ့နော်စီပူလောင်ခဏစောင့်မယ်စီပူရင်ဒီဘက်ကထည့်မှာမလားခင်ရင်ဒီရဲ့အခင်ရင်ဒီပါဘူးစက်တော်လေးနဲ့စက်တော်နေရုပ်ဒီနဲ့ပဲထည့်မယ်ထည့်ရကဲစီပူရင်ရုပ်ဒီရဲ့စက်တော်နေရဲ့စက်တော်နေပပလီထားလေးရဲ့ရုပ်ဒီကိုအဆောင်လေးလိထားလေးရဲ့ထည့်ပြီးတော့မှွေမယ်တဲ့နော်စက်တော်နေနဲ့ရုပ်ဒီလေးနည်းလောက်ကြက်သွားပြီဘာထည့်မှာတော့မြစ်ထည့်မယ်ဒါမြစ်ရေးဆေးပြီးသားပါနော်ရေးဆေးပြီးသားမြစ်လေးထည့်မယ်တဲ့นี่เล่แท้ไปแล้วงูจ่อเลยแท้จ่อมั้ยย่ามอนี่แท้ออกมาล่ะมั้ยอ่ะตะไคร้แท้มาล่ะอ่ะบายตรงจับอย่าบ่นนวยยางตินเยซ้าเยฉูม้วนเยจะต้าม้วนเยเนาะย่ามอนี่ตะไคร้แท้มั้ยแท้ไปแล้วงูจ่อเลยแท้จ่อมั้ยอ่ะหญิเล่จะได้ทีหมูยามมาบ่เนาะมั้ยเนาะหญิเล่จะเอาหมูไปมาอ้าดูแท้มาล่ะล่ะมั้ยยีดิบายแท้บ่รู้ดีล่ะမလိုဘူးပေါ့ရိုင်းမယ်ဟိုတနေ့အမေချက်တော့ဟိုထည့်တယ်နော်ပေးပြကြောက်လေးပါရယ်နော်ပေးပြလေးပါတယ်ဒီလိုပြလေးအမေကပေါ်နေလို့ပေးပြလေးကုန်နေလို့တော်လို့ပေါ့နော်အခုဒီမြင့်နဲ့အသားရုံနဲ့ကြော်တယ်တဲ့ဘောနော်မာလာဟင်းနေပါတယ်တဲ့မှာထည့်တယ်ပေးပြကြောက်ဗျာအဲ့လိုအချောက်လေးကိုရေးစိမ့်ပြီးတော့ထည့်ချက်မယ်ဆိုရင်လည်းစားလို့ကောင်းပါတယ်ဗျာနော်မြင့်လေးချက်ပြီးဆိုတော့အသားဒီလေးထည့်တော့မယ်ဘာလို့ထည့်တော့မှလာမလဲအသားရုံကဘယ်လိုလုပ်တာမလဲရေးစိမ့်ပြီးတော့စိမ့်ပြီးတော့ကတိလေးနဲ့ညက်တာကတိလေးနဲ့ညက်တာအဲ့ဒါထည့်တော့မှဟုတ်တယ်ထည့်လိုက်တော့ရညလေးကြက်အောင်မှွေပြီးရင်အသားယူထည့်မယ်အကြီးလေးပိုင်းမထည့်ဘူးပေါ့နော်အဲ့ဒါထည့်ရအောင်အဲ့ထည့်ပြီးတော့ထပ်ပြီးတော့မှုကြော်လေးကြော်မယ်လက်ကူမျက်စမ်းရတာရှိတယ်မြန်မာဟင်းလေးပေါ့နော်ညနဲ့အသားယူနဲ့ကြော်ချက်လေးကြောင်မှွေပြီးတော့အသားယူလေးကြက်အောင်ခဏထားပြရအောင်ပေါ့နော်ဟုတ်ကဲ့အသားယူလေးတွေကြက်အောင်မှွေပြီးရပြီပေါ့နော်မင်းနော်ရတာမြည်အောင်ရတာပုံမှန်လေးညီးမယ်ပေါ့နော်ဒါစားရဲ့ချိုးမွေးကြက်သားမွေးပဲထည့်ထားဖြစ်ပါတယ်နေရီပေါ့ငံရီလေးပေါ့မှာနေရီပေါ့လို့ငံရီလေးထပ်လိုက်မယ်လေဗျာနော်ဒါကုန်ကြားလေးတက်တာပြီးတော့လေကူမြန်ဆန်ပြီးတော့ထမင်းမိန်သေးတယ်ဟင်းလေးဗျာနော်ဒီအသားတို့ရဲ့နှစ်ပေါက်လေးရဲ့ကြော်တာလေးအဲထမင်းလေးနဲ့အရန်စားလို့ကောင်းနေပါသေးလားမင်းစီစံလေးနဲ့စားမယ်ဆိုရင်ပို့လိုက်တယ်ဗောနော်ဟိုကျွန်တော်ပြောတဲ့ပဲကြားကြောက်လေးထည့်ကြောက်မယ်ဆိုရင်ပို့ပြီးတော့ကောင်းပါလေဟိုနေ့ကအမေချက်ကြည့်တာပဲကြောက်လေးပါပါတယ်ဗောနော်တော်လေးကောင်းနေတော့ဒါရိုက်ဗောနော်မင်းနော်ရတာရှိတဲ့စားခြင်းစပွဲဟင်းလေးရပါပြီဒီနေ့ကတော့ညီမနှစ်ယောက်ကုံကြားစိတ်တက်တာပြီးတော့လက်ကူမြန်ဆန်နဲ့ဟင်းလေးနဲ့စားမှဖြစ်ပါတယ်။ချက်ရတာလည်းလွယ်ကူရဗျာကုံကြားစိတ်လည်းတက်တာရယ်။စားလို့လည်းကောင်းနေပါတော့။အသားလူလေးတွေညစ်ပေါက်လေးတွေပဲပြားလေးပိုင်ပိုကောင်းနေတော့မင်းတို့။ရုပ်သီးမပေါအောင်ထည့်ပေးမယ်မင်းတို့။ဆက်ပါရဲ့မင်းရွေးစားမှာပေါ့။မင်းကအသားမပေါဘူးဆိုတော့အသားဒုနဲ့ဆိုတော့မင်းကဆက်မှာ။ဆက်ပါအောင်။ကောင်းပါ။ကောင်းကြကြောက်ကြ။ဒီဟဲ့အမေကခုန်ရဆက်ကြည့်ရပါဘောနော်တတ်ပါ့မယ်ဟဲ့လိုကောင်းနေအဲ့ညာကြအမေကနေပူနေရရောငိုတည့်ရတယ်ရမ်းဆက်နေတော့သိစားမကောင်းဘူးလို့စားမကောင်းတာအမေကနေရမ်းပူရတော့သူမှစားပြတ်တာနေပေါ့နော်ကျွန်တော်ပုံစံတန်ပူရလေးကြော်ကြည့်ရနော်အဲ့ညာကဒီဟင်းလေးကိုပြလိုက်တော့ချက်ပြပါအောင်ဆိုပြီးတော့လာမန်းနဲ့ကွန်မန့်လေးကြည့်လို့ဒီနေ့ချက်ပြလိုက်ပါရနော်မြန်လေးမြန်လေးလေးလက်လေးဆက်တာအရသာလည်းရှိဆက်ပေးပါပဲလေလေပေးပြကြောက်နေရေးစိမ်းပြီးထည့်လိုက်အသားကြီးထည့်အချိန်မှာထည့်မှွေရတာနော်ဟုတ်တယ်တော်လေးစားလိုက်ကောင်းတယ်ပေးပြလေးပါပူကောင်းတယ်ဒါရောကောင်းပါတယ်ဒါမင်းငပြည့်ယူနေလိုက်တယ်နော်ဟုတ်တယ်ပါစေ။ comment လို့ဘူးလို့နေပြီတော့နော်။ဒါလည်းမျှော်နေမှာ။ဟိုတမျိုးနဲ့လည်းပြည့်တော့မယ်။ဘယ်ကားဝင်မှာခဏလေးပုံလာပြည့်။ဘယ်တော့။မဒီပပါကလည်းလာတယ်ပြည့်။ဟဲ့ပေးကမ်းမှာ။ငါစက်ကြိုက်တဲ့သူဆိုတော့ဟိုဒီလေးပါမြုပ်။
这个。你听有没有？有的。嗯，加油嘛！这边比如说慢慢养鱼，走。这个不变。那这个不行。没了，有肉了。有的。所以呢？啊，这边。ตาไปทับดูเนี่ยยังซาลูกของเช็ดไปแล้วเช็ดไปตรงอ่ะอายุเช่นตรงอ่ะกองตรงไปสวยดูทีมอยู่ด้วย嗯，没法的，真的啥的，真的啥不明白呗？那是不假，当亲了吧？现在是不明了，啥人呢？我以为这块白了，骗人啊！这玩意怎么样？那当然没有下面啥物事，他咋可能有一百下？啊大柱不是这么来的没他的事业不能大柱咱们就叫他去吧这个谢谢谢谢